Okay. I have no illusions. I know the American Antonio Guterres avione, va? But at least tu it's ne important to put pressure on the United States. Di Guterres io non ci da un mela di io insomma. Ma dobbiamo già vedere se ne è insomma. No? Israele Giappone dico americano le pressa ma più a cago bene. Must not be undermined. No? Okay, Jordan Sears, Tamek Karmouz is an associate professor of public policy at the Doha Institute for Graduate Studies. Welcome back to Al Jazeera. Just your initial thoughts on what Guterres had to say to Al Jazeera. I mean, it's clear in this, so he's addressing it no? to the United States. Can I read that? Can I get out? General, no? Oh, no? General W. Walutales, Rodia. General Sadrida, no Muslim media. Obama media, Riado. ဒါတိတ်စိတ်ဝင်လာဘူးလည်းငါအရင်နဲ့ပတ်သက်ပြီးတော့ဆိုတော့เนาะစိတ်ဝင်လာပဲねဆိုတော့သူဘာမှမချက်ဘာမှမပြန်ကြဘူးเนาะသူကတော့သူပြင်တယ်เนาะအဲဆိုတော့ဒီကဘာမှမမှုစင်မီဒီယာတော့ဒါမှုစင်နေနဲ့အရေးခင်းတယ်လည်းပတ်သက်တယ်ဘောပြဂါဇာနယ်လည်းပတ်သက်တယ်เนาะအခုကြတော့ဟုတ်ပြီเนาะအဲဆိုတော့လည်းမှမှုစင်မီဒီယာဘာသာပြန်ထားတာပါเนาะအဲဒါဟိုဟာတဲ့ဘာလဲကျွန်တော်တို့ Al Jazeera မှာ interview မှာဂါဇာရဲ့ဆူဒန်ရဲ့ယူကရိန်းစစ်ပွဲတွေမှာအဆုံးသတ်ဖို့ကလူမျိုးရေးကောင်စီရဲ့ပြက်ကွက်မှုကိုကုလသမဂ္ဂအကြီးအကဲเนาะအထွေထွေတင်းမှုရုပ်ဆိုတာဒါအကြီးဆုံးပဲဗျပြောမယ်ဆိုရင်ကျွန်တော်ချယ်မင်နေဆိုတာအလက်ကြပြီးဖြစ်တာเนาะသူကရွေးချယ်ခံထားတာရွေးကောက်ခံထားတာเนาะနှစ်ဖက်ဆုံးကနေပြီးတော့ဒီရုရှားတရုတ်ဘက်ကရောဒီ ဟိုပါပဲအမေရိကန်နဲ့ဥရောပဓာရီကနေအော်ရီယာရောနောက်ကျတော့တက်ကန်ထရီစီရောအကုန်မဲထက်ပြီးရထလာပါဟုတ်ပြီနော်အဲကျတော့သူကရှုံချလိုက်တာအဲ့ဒါနဲ့ဒါဒီကျွန်တော်တို့လည်းပြောနေပါလူတွေလည်းသိနေပါတယ်ဗျာဗမာကိစ္စဆိုလည်းတရုတ်ကနေပြီးတော့မှတရုတ်နဲ့ရုရှားကာဇီကာဇီလုံနေတာနဲ့ဘာမှကိုမလုပ်ဖြစ်ဘူးမတင်ငင်တော့မှသူတို့ကနေပြီးတော့မဟုတ်ငါတို့ကဗီဒီယိုပေးမှဆိုကြတော့ ဟိုပါလေရှော့ချလိုက်ရတယ်အတော်တော်များဟာဒီအချက်တွေကခက်ခက်ကြမ်းကြမ်းမကင်တွင်နိုင်ဘူးเนาะဟိုအစရိနဲ့ပတ်သက်တာဒီတင်မယ်ဆိုလဲသူတို့ကဈေးစစ်ပေးတာအကုန်လုံးကဝိုင်းဈေးစစ်ကြတာအမေရိကန်နဲ့ဥရောပနိုင်ငံတွေကနေဈေးစစ်ကြတော့နောက်ဆုံးရှော့ချတဲ့ဟာတောင်မှလက်သက်မခံပဲအကုန်လုံးထုံးဖြတ်တဲ့ဟာတောင်မှအစရိကလက်သက်မခံနေတာကိုအရေးယူဖို့ကြတော့အမေရိကန်က ကာဇီကာဇီလုံးတယ်အမေရိကန်ရဲ့ဥရောပနိုင်ငံတချို့ကနော်တော်တော်များတော့ဒီဘက်ရောက်လာရပြီအဲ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 အ
ာယူကရိန်းစစ်ပွဲဝင်တိုက်တဲ့ကိစ္စကြတော့တခါရုရှားနဲ့တရုတ်တို့ဘာလို့ညာတော့ကာစီကာစီလုံနေတယ်အဲ့တော့ဘာကြီးလုံနေမှာလဲဗျာဒီဟာကြီးကနော်အဲ့ကြတော့14ရက်နေ့စက်တဘာ14ရက်နေ့ဟာပေါ့ဒီဟာလေးကိုအရင်လုပ်အောင်လေကြည့်အောင်နော်သူဘာသာပြန်လာတာလေးအဲ့ဒါလေးကိုတိရွဲ့နေရတယ်ဟိုညောင်ရွဲ့နေရနေပါသားပြန်လာပါနော်ကရောဘာသီရီအတွင်းရင်းမို့ကျအန်တိုနီယိုဂူတာရက်စ်ကလူညိုကြီးကောက်စီကခင်လောက်ကြနေပြီးအသုံးဝင်တော့ကြောင်းတရားမျှတမှုမရှိသလိုထိရောက်မှုမရှိတဲ့စနစ်နဲ့ဂါဇာမှာအစရိယစစ်ပွဲကိုအဆုံးသတ်ရန်ပြက်ခွက်ခြင်းဟာလူပွဲတစ်ခုလုံးရဲ့ယုံကြည်ကိုးစားမှုကိုထိခိုက်စေကြောင်းဟုတ်တယ်ကုလသမဂ္ဂလည်းယုံကြည်မှုကင်းသွားတယ်ပြီးတော့အမေရိကန်တို့အစရိတို့ဥရောပတွေနော်အော်ဘာ rule base ပေါ့ဗျာနော်ဟို rule base ဒီဟာနဲ့ဟိုဘာလဲဥပဒေကြောင်းအရနော်အဲ့ဒီပါကြလုံနေကြပါတယ်ဒီမိုကရေစီရလုံနေကြပါတယ်ဆိုနိုင်ငံတွေအဲ့ဒီကောင်တွေလဲကျွန်တော်တို့တွေအထူးဖြင့်တော့မွတ်စလင်တွေပေါ့ဗျာကျန်တဲ့လူတွေကတော့လောက်ကြီးမဟုတ်ပါမွတ်စလင်တွေအာရဗ်တွေကနော်ဒီအားလုံးကအကျုံကြီးတော်တော်လေးမဲ့သွားတယ်ဗျာလူပေါ့လေဟိုခေါင်းဆောင်တွေကတော့ပျက်စီးယိုယွင်းနေတဲ့ဖောက်ပြန်နေကြတဲ့เนาะအဲ့ဒီကနေပြီးတော့မှရနေကြတဲ့เนาะအဲ့လိုခေါင်းဆောင်တွေကတော့တမျိုးပေါ့ဗျာเนาะအဲ့ဒီခေါင်းဆောင်တွေကအသုံးမကျတဲ့ဟာတွေ
နော်အဲ့ဒါတွေကတော့တမျိုးပေါ့ကျွန်တဲ့ဟာတွေကတော့အများဖြင့်ပြည်သူတွေကတော့အဲ့ဒါတော့မှသူတို့ကြောင်ပြန်ဖြုတ်ချမှာကြတယ်သူတို့ကအတော်အသင့်ကိုအပြောတမျိုးအလုပ်တမျိုးလုပ်နေကြတယ်အဲ့ဒီအာရဗ်နိုင်ငံတွေအထူးဖြင့်နော်နောက်ကြတော့မွတ်စလင်နိုင်ငံတွေတော်တော်များနော်ဟုတ်ပြီနော်အဲ့ကြဘာပြောပြောပြည်သူလူထုတွေရတဲ့ယုံကြည်မှုကကုလသမဂ္ဂနဲ့ဥရောပနိုင်ငံတွေအမေရိကန်တို့အပေါ်မှာယုံကြည်မှုကပျက်စီးလာတယ်အဲ့ထက်မဲ့သူတို့တွေလည်းပျက်စီးဖို့ကရောက်လာပြီရဲ့အမေနော်အမေရိကန်ရောပျက်စီးဖို့တော့မလွယ်ဘူးပေါ့ဗျဒါပေမဲ့သူတို့တွေနိုင်ငံတွေကတော့တော်တော်လေးကိုစုပ်ပြတ်သွားပြီဗျလူလူရဲ့အမြင်နဲ့သူတို့နိုင်ငံသားတွေရဲ့အမြင်နဲ့နော်နောက်ကြတော့ဟိုဟာလဲအစရီလက်ဝိုင်းတာထောက်ပတ်မထားရင်မလွယ်ဘူးဗျဒီစစ်စရိတ်နဲ့စီးပွားရေးကြတာနဲ့နော်ဒီဟာဒီအားလုံးနဲ့အမျိုးစုံပေါ့ဗျာပိတ်ဆို့အေးအေးယူမှုတွေဒပိမောက်မှုတွေနဲ့နောက်ကြတော့တခါပါလဲတူရစင်းမလာတာနဲ့အဲ့လိုမျိုးနဲ့ပေါ့ဗျာအကုန်ထိကုန်တာဒီဟိုရင်diplomacy ရလဲတော်တော်ကိုစုပ်ပြတ်သွားပြီเนาะကမ္ဘာအမြင်မှာလူတွေရဲ့အမြင်မှာเนาะသူ့သူ victim အနေနဲ့ပေါ့လေငါတို့ကခံရတာငါတို့ကခံရတာဆိုပြီးပြောနေတဲ့ဟာလေးတွေเนาะအဲ့ဒါအနေပြီးတော့အခုသူတို့ကလူဆိုးလို့ပုံစံပြန်ပြီးမြင်လာကြပြီอ่ะเนาะဒီဘက်ဒုတိယကမ္ဘာစစ်အပြီးမှာနိုင်ငံတကာညှိနှိုင်းရေးနဲ့လုံခြုံရေးအတွက်နော်နဲဒါဒီဆောင်ပဲတဲ့ကောက်စီရဲ့ဒီကုလသမဂ္ဂရဲ့နော်ကုလသမဂ္ဂတောင်ကောက်စီရဲ့ပြက်ကွက်မှုတွေကိုကုလသမဂ္ဂအကြီးအကဲကအယ်ဂျာဇီရာတီးတက်အင်တာဗျူးမှာရှုံချလိုက်တာဖြစ်တယ်ကောက်စီအမြဲတမ်းအဖွဲ့ဝင်ကုလသမဂ္ဂအဖွဲ့ဝင်ဒီဟိုအခုအဲ့ဒီအဖွဲ့ကြီးတွေတောင်မှမထီမင်းမြွန်ပြက်လာတာနော်အဲ့ဒီဟာတွေကိုတတ်နေတာနော်ဟိုဆိုတော့ refugee UNHCR လိုဟာမျိုးကိုပေးရမှာကြောက်လို့လာမှာကြောက်လို့သူတို့ကွန်လည်းတဲ့အန်ဝါအဖွဲ့ကိုလှုပ်လိုက်ကြနော်အဲ့ဒီမှာလှုပ်ဖို့ UNRWA နဲ့တူပါတယ်နော်အဲ့ဒါကိုသူတို့ကွန်လည်းနေပြီးအဲ့လိုဟို UN refugeeအနေနဲ့ UNHCR အနေနဲ့မလုပ်ဖ ೇನೆ နေအောင်လို့တစ်ချက်နှိမ့်ချပြီးတော့မှဇရေးဂျံပြူးချက်နဲ့ပေါ့လေအဲ့လိုလုပ်လိုက်တာနော်သူတို့လုပ်လို့ဒါ refugee တွေဖြစ်နေပြီလို့ဆိုမဖြစ်အောင်လို့ဆိုပြီးလုပ်ရတာအဲ့ဒီဟာကြီးကတော့မှတခါတည်းတိုက်ခိုက်မဟုတ်ရုပ်သတင်းအနေနဲ့လုပ်ပြီးတော့ဒါရင်းနဲ့သူတို့တွေတတ်တာနော်ကုလသမဂ္ဂအကြောင်းတွေကိုဘုံကျဲတာနော်ကျတော့ကျမကြီးဌာနတွေကိုကျမကြီးဌာနတွေကျမကြီးဝန်ထမ်းတွေဆရာဝန်တွေဆေးရုံတွေနော်နောက်ကျတော့ ambulance တွေ ambulance အမှုရမ်းတွေနော်ရှေးဦးသနာပြုအမှုရမ်းတွေအဲ့ဒါတွေအားလုံးကိုလည်းတပ်ဖြတ်တာပြစ်ခတ်တာဒီကနိုင်ငံတကာလာကူညီတဲ့ဟို World Kitchen အမလီဟုတ်လားမအဲ့ဒါမျိုးဟာမျိုးလို့ပြစ်တာတည့်ရဒါနဲ့ပြစ်တာတခြားဟာတွေလည်းအတူတူပဲဆရာဝန်တွေကိုဖမ်းတာအဲ့လိုမျိုးတွေဒါတွေကဒါတွေနဲ့ပတ်သက်ပြီးဘာမှမလုပ်နိုင်တာအမေရိကန်ဗဇက်လေးဗဇက်လေးပြောပြီးတော့ဗဇက်ကဖျားဖျားပေါ်ရဲ့လက်ကကာယကာယဝေရအမေရိကန်ကလုပ်နေတာနော်အပေါ်ရန်လေးကိုပြောနေပြီးတော့အောက်ခြေကသူကတစ်ဖက်ကိုပဲဖိအားပေးနေတယ်အမေရိကန်ကပါလက်စတိုင်းလို့ပါလက်စတိုင်းအမှန်တော့သူ့တပည့်ကြီးရလားသူ့ဆရာကြီးရလားမသိဘူးအစရိယလက်သက်မခံတာသူပြောတဲ့ဟာကိုတော့မှလက်သက်မခံတာကုလသမဂ္ဂကချပီးတဲ့ဟာကိုတော့လက်သက်မခံတဲ့ဟာနဲ့အချိန်ဆွဲရအောင်လို့အကုန်လုံးဖျက်ဆီးပြရအောင်လို့လုပ်နေတာအဲ့ဒါနဲ့နော်တစ်ခုလုံးဖျက်ဆီးပြီးတော့ပါလက်စတိုင်းနေနေရအောင်သူတို့ယူမယ်ဗမာပြည်လက်တူပဲလေဗျာလုပ်နေတာအဲ့ဘာမှမလုပ်နိုင်တော့ impunity ဆိုပြီးတော့မှဟုတ်လားနော်ငါတို့အပြစ်ပေးမခံဘူးလူတွေဗမာပြည်ကလူတွေရခိုင်နေဆိုရင်ကျွန်တော်ရှိဦးရေးတာပဲဗျာဘာဖြစ်လဲဒါကြကြဟုတ်ဘာဖြစ်လဲဟမ်ဘာမှမဖြစ်ဘူးမင်းတို့လည်းဘာဖြစ်လဲဘာမှမဖြစ်ဘူးငါတို့လည်းထွန်းမြတ်နိုင်ဘာမှမဖြစ်နိုင်ဘူးအေးပါဗျာစောင့်ကြည့်တာပေါ့ဟုတ်လားနော်ဒီယုကကူနေလို့တော့ဟုတ်တာပေါ့ဗျာနော်ဒါပေမဲ့ဒါကြလည်းမဖြစ်လာဘူးလို့ပြောနေမှာလမ်းမဲတော့ပြတ်သွားပြီပေါ့ဗျာအဲလီနာပဲဘလောက်လိန်နေနေနော်အဲကြောင့်မလို့ကောက်စီအမြဲတမ်းအဖွဲ့အနေနဲ့ဗီဒီယိုအာနာဟာရေမှန်းချက်အောင်မြင်မှုအဓိကအတားအဆီးတစ်ခုဆိုတာတက်တည်ပြနေတယ်အဲကြတော့အမြဲတမ်းကောက်စီအဖွဲ့ဝင်တွေအခုဟာနေပြီးတော့မှအာဖရိကနေနှစ်ခုပေးဖို့ဆိုအမေရိကန်ပြောတယ်ဘလောက်တိုးတိုးပြာဘလောက်ပါဖြစ်ဖြစ်ဗီဒီယိုကိုအများသဘောတူတယ်ဆိုဗီဒီယိုတစ်ခုနှစ်ခုကိုဖြတ်သွားအောင်လို့ပြတ်သွားအောင်လို့အဲ့လိုလုပ်နိုင်တဲ့ဟာမျိုးပြင်လိုက်ဖို့ဟာတကလုပ်ဖို့ဗီဒီယိုအနာကို short ချဖို့ဟာအတွက်ဗီဒီယို red ကလို့မဟုတ်ပဲ yellow ကလောက်ပဲအဆင့်ကို short ချဖို့ဟာတကလုပ်ဖို့ဟာလိုနေပြီဗျငါအဲ့ဒါလုပ်ဖို့ဟာလည်းပြောနေတာပဲဘာမှဒီကောင်ကြီးကိုယ်တိုင်ကနေရာယူထားတာကိုဗျသူတို့ဘာသူတို့ပဲဖြုတ်မလဲဗျဟုတ်ပြီနော်
အမှန်တရားကတော့ခဏကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရတဲ့ဆူဒန်ဂါဇာနဲ့ယူကရိန်းတို့လိုအဆိုးအဝါဆုံးပြည်ပတွေကိုအဆုံးသတ်နိုင်စေရေးလုံခြုံရေးကောင်စီကစနစ်ကျပြက်ကွက်နေကြတာစနစ်တကျကိုပြက်ကွက်နေတာလုပ်ကိုလုပ်နေတာဒါနဲ့ဒလိုးကိုလုပ်နေတာဗျာနော်ပြက်ကွက်နေတာသူကဆက်ပြောတယ်ကုလသမဂ္ဂလုံခြုံရေးကောင်စီကမဟုတ်ဘူးကုလဟာလုံခြုံရေးကောင်စီမဟုတ်ပါဘူးကုလသမဂ္ဂကြီးကလုံခြုံရေးကောင်စီလုံခြုံရေးကောင်စီကလုပ်နေတာကုလသမဂ္ဂကတော့ရှိတယ်လုံခြုံရေးကောင်စီတောင်ဖြတ်ဖို့တောင်ကောင်းနေပြီနော်ဖြတ်လိုက်ရင်လည်းအကုန်ပြတ်သွားမှာပဲဒီကောင်တွေကနေအကုန်ထွက်သွားမှာပဲဂါဇာမှာအပြစ်ဒဏ်မခံရတဲ့ဖြစ်အစဉ်အလာပုံစံမျိုးပြဿနာတွေအဲ့ဒါပေါ့ခုနပြောလေ impunity ဆိုတာအဲ့ဒါကြောင့်မို့လို့တခြားနေရာလေငလို့သက်ရတယ်ကွာဘာဖြစ်လဲဆိုတာမျိုးတွေဖြစ်လာတယ်နော်အဲ့ဒါအဲ့ဒီအပေါ်မှာအပိအမြောက်ပြုနေမှုတွေကမ္ဘာအင်အားကြီးနိုင်ငံတွေကို Gutta Rate ကပြစ်တင်လိုက်ပါတယ်နိုင်ငံတွေကတရားရေးခုံရုံး ICJ နဲ့နိုင်ငံကရာဇဝတ်ခုံရုံး ICC တွေလုက္ကန်ဆောင်ရွက်မှုတွေပေါ့ယုံကြည်မှုမရှိကြောင်းထုတ်ပေါ်ပြခဲ့ဟို၎င်းအနေနဲ့ယုံကြည်မှုရှိကြောင်းထုတ်ပေါ်ပြောကြခဲ့ပြီးမြဲကျွန်တော်တို့ဟာလုံးဝကိုပြစ်တာမခံရတဲ့ပါဝင်ရင်တစ်ခုမှနေနေရပါတယ်လို့ Gutta Rate ပြောခဲ့ဟုတ်တယ်လေ ICC တို့ဘာတို့ကဖန်ဝင်ရန်ထုတ်ပေါ်ဟာတွေကိုအမေရိကန်တို့ဘာတို့ညာတို့အစရိယလှမ်းချင်းရောက်နေအစရိယချင်းရောက်တာတွေကိုဖော်ပြောနေပြီအဲ့ဒါလည်းအေးအေးယူမှုမရှိဘူးအမှန်ဒါတွေကအေးအေးယူရတော့မှာနော်အဲ့ဒါကိုရဲကိုပြန်ချင်းရောက်တယ်နော်ရဲကိုပြန်ချင်းရောက်တဲ့ဟာမျိုးတို့အမှုစစ်ကိုပြန်ပြီးတော့ချင်းရောက်တာလို့ဆွဲချောက်ကိုပြန်ချင်းရောက်တာလို့တရားသူကြီးကိုချင်းရောက်တာလို့เนาะအဲ့ဒါကြီးလုတ်နေတယ်ဗျာเนาะအဲ့ဒါလုတ်တဲ့ဟာကြီးကအပြစ်ကြီးတယ်အဲ့ဒါကြီးကိုအမေရိကန်ကာကွယ်ပေးတယ်မသိကြောင်ဆောင်နေတယ်เนาะအဲ့ဒါကြီး ICC ရနေပြီးတော့မှဖမ်းဝင်ရမထုတ်ဖို့အတွက်ဖိအားပေးနေတာအဲ့ဒါကြီးကဖိအားမပေးဘူးဖိအားပေးနေပါလေပြောရတာနဲ့မထွက်လာတော့ဒါကတက်တည်ပေါ့ဗျာပြောစရာမလိုတဲ့တက်တည်ပေါ့ဗျာအမေရိကန်နဲ့ဟိုကနဲ့အခုဟိုကတော့အင်္ဂလိပ်ကတော့အဲ့ဒီကနေပြီးတော့မှဖိအားမပေးတော့ဘူးဆိုပြီးတော့ထွက်လာတယ်ဒါပေမဲ့အစရိနဲ့သူ့ရဲ့အကျွန်နေပေါ့ဗျာနော်သူ့ရဲ့လက်ပါစီအမေရိကန်ကစလို့ဥရောပကလက်ကားစီလက်ပါစီဩစတြေးလျတို့ကနေဒါတို့အဲ့ဒီကောင်တွေအားလုံးနော်သူတို့တွေရဲ့ဖိအားပေးမှုကြောင့်အခုဒီကို ICC ဖမ်းဝင်ရမထုတ်ဘူးနံပါတ်၄တောင်မထုတ်ဘူးမြန်လိုက်တာဗျာပူတင်ကိုဗျာထုတ်လိုက်တာတလအတွင်းမှာထွက်လာတယ်ဗျာနော်အခုကတလောက်ကြီးတောင်မှခင်ဗျာစစ်တလလားမသိဘူးရှိနေပြီဗျာနော်အဲ့ဒါစစ်တလရှိနေပြီဒီမဲ့တလောက်ကြီးတောင်တတ်ဖြတ်နေတာနေ့တိုင်းတတ်ဖြတ်နေတာဟာဒီဟူနော်ပါလက်စတိုင်းနေဒီတဂါဇာနဲ့မကဘူးဝက်စ်ဘန့်ကိုရောအခုကဖျက်ဆီးနေပြီးတော့အကုန်လုံးကိုအလုံးစုံဖျက်ဆီးမှုလုပ်ပြီးသူတို့ကပြန်ပြီးနေရာကိုယူမယ်လေအဲ့ဒါကြီးလုပ်နေတဲ့ဟာကိုဒါတွေကိုဘာမှမလုပ်နိုင်မနဲ့ဖြစ်နေတာဖန်ဝင်ရန်လေးနမေကန်လေးတောင်မထုတ်နိုင်ဘူးတကယ်တော့မဖမ်းလာဖမ်းလာတပိုင်းပေါ့ဗျာနော်အဲ့လိုမျိုးနဲ့အဲ့လောက်တော့မလုပ်နိုင်မနဲ့ဖြစ်နေတာနော်လူတိုင်းသူတို့လိုချင်တဲ့အတိုင်းလုပ်နေကြတယ်ဟုတ်ပြီလူတိုင်းကကိုလိုချင်လို့ကိုလိုချင်လို့လုပ်နေကြတယ်ဗျာလူတိုင်းကမဟုတ်ဘူးနိုင်ငံတိုင်းကနိုင်ငံတိုင်းကခေါင်းဆောင်နိုင်ငံကလှုပ်ချင်တာတွေလုပ်နေကြတယ်။အင်အားကြီးနိုင်ငံတွေကြားတရှိနေတဲ့ပထဝီနိုင်ငံရေးအရကွဲလွဲမှုတွေကဘယ်နိုင်ငံမဆိုကဘာမှရှိဘယ်လိုရှာမှုမဆိုအရေးဥပဒေခက်ချင်းမခံရစေရဘူးလို့ခံစားရတဲ့အချိန်မျိုးကိုဖန်တီးပေးအဲ့ဒါပေါ့ဗျာ။ဘယ်နိုင်ငံဖြစ်ငါတို့တစ်ဖက်မှန်နေမယ်ဒီနှစ်ဖက်မှာဟိုဘက်မှာပေါင်းလိုက်တယ်ဆိုရင်ဒီဘက်ကလုံးလို့မရဘူး။ဗမာလိုဟာမျိုးပေါ့ဗျာ။ပြည်သူတွေကခေါင်းပြင်နေတာတောင်မှနော်အကုန်လုံးပြည်သူတွေကဆန့်ကျင်နေတာတောင်မှတရုတ်ကကတ်ထားတယ်ဗျာ။တရုတ်ကကာကွယ်ပေးနေတယ်ဗျာ။နော်ရုရှားလည်းတော့ကရှိတယ်ဗျာဒုတိယအဆင့်အကာအကွယ်ခံတတ်နေလည်းရှိတယ်ဗျာနော်အဲ့တော့ရုရှားဝင်တိုက်တဲ့ဟာကြတော့လေရုရှားဘက်နဲ့တရုတ်နဲ့နော်ဟိုဘက်တခြားဟာတွေကြလည်းအဲ့လိုပဲနော်တခြားနိုင်ငံတွေမှာအရှေ့လယ်ပိုင်းကြီးအဲ့ဒါတွေတခြားနိုင်ငံတွေအဲ့ဒါပေါ့ရဟိုဘက်ဒီဘက်ကပေါ့နော်ဒီအီရန်တို့ဘာတို့ညာတို့တော့ကျတော့ဟွာလေးကိုသွားပြီးတော့အစရိယသွားဘုံကျဲတာတခြားနိုင်ငံတခုသွားဘုံကျဲတာပဲဗျာတခြားနိုင်ငံတခုသွားပြီးတိုက်ခိုက်တာပဲအဲ့ဒါတွေလည်းအကာအကွယ်ပေးထားတယ်နော်ဟိုမှန်တော့လည်းဗာလေနေပါဦးကျွန်တော်အဆတ်တို့ရှိကိုလည်းသွားတိုက်ကြဟာဦးဒီဘက်ကလည်းအေးလည်းသွားတိုက်နေတယ်ဟိုဘက်ကလည်းရုရှားတို့ဘာတို့ညာတို့ကအပြန်ကူးနေတယ်အဲ့ဒါနဲ့ဖြစ်ချင်တာကြီးဖြစ်နေကြဘာမှဘယ်သူမှအပြစ်ပေးမခံရဘူးမင်းတို့နိုင်ရင်စစ်ပွဲမနိုင်ရင်နိုင်တဲ့လူကနိုင်တာပဲဆိုတဲ့ပုံစံကြီးဖြစ်လှုပ်ချင်လှုပ်ကြဆိုဟိုစစ်နဲ့အချက်မှမတရားတာမရှိဘူးဆိုတာမျိုးလှုပ်ချင်ရည်လှုပ်နေကြတယ်နော်အဲ့တော့လည်းဗာတက်နိုင်ပါလေဗျာအဲ့တော့ကြလည်းရိုးလူတွေနေနဲ့ရိုးနိုင်ငံသားတွေနေနဲ့နော်ရိုးနိုင်ငံငယ်လေးတွေနေနဲ့
တဖက်တဖက်ကိုဝင်ကတ်လိုက်ရနေတာဗျာဗမာပြည်မှာတော့ဟိုတုန်းကအဲမင်းလုံးမင်းလက်ထက်လာဟိုဟာနဲ့နောက်ဆုံးမင်းဆက်မှာเนาะတိုင်တာတိုင်ွယ်ရင်ပျောက်တယ်ဆိုတာတိုင်တာမင်းကြီးရကကွယ်ပေးလိုက်အောင်လို့တိုင်တာမင်းကြီးတော့မကွယ်လိုက်ရင်ပျောက်တယ်ဆိုတာဗာအပြစ်လုံးလို့ဖျောက်တယ်ဆိုတာမျိုးပေါ့เนาะမင်းလုံးမင်းလက်ထက်လာဟိုဟာလက်ထက်မှာလားမသိပါဘူးဟိုဒီဘောပြန်လည်းထက်မှာလားမသိပါဘူးထားပါတယ်ကျွန်တော်လည်းအာနေနေနေရပြမှတ်ညံနေလည်းပါလေနေတယ်เนาะအဲ့ဒါဒါဒီကိုအဲ့ဂါဇာဘောထိုးစစ်ဆင်နေမှုတွေကိုအဆုံးသတ်ဖို့အစရေးပေါ့အမေရိကန်နဲ့ဖိအားပေးတဲ့ကြောင်เนาะဖိအားပေးတစ်ချက်ပဲဖုန်းဆက်လိုက်ရတယ်ပြောလူတိုင်းပြောနေတာဗျာเนาะတစ်ချက်ပဲဖုန်းဆက်လိုက်မင်းရတော့เนาะမင်းမရရင်မင်းကိုထပ်ပြီးလက်နဲ့လည်းမပြီးတော့ဘူးပိုက်ဆံလည်းမပြီးတော့ဘူးအဲ့လိုမပြောနိုင်ဘူးဗျာเนาะအခုကโอ้นับเพศลงอ่ะแหละไอ้หลูเว้ยเอออเมริกันนี่สู้เจนเราเมสุเดียวชื่อบาดเลยไอ้นี่มาเนาะจ้องลงอ่ะตุยฮู้หลูบาเจนเราจ้องอูจีเนี่ยเจนเราเสี่ยม่าเยหว่าตะมี้บาตุยฮู้หลูไอ้อะจ้ะตรุจ้องยีหลูตุเผจ้องยีหลูเจนเราหลานเมสุเจนนามไม่จับไม่เปล่าหรอกอเมริกันมาตรุเลยจ้องเสี่ยม่าลุละบาเนาะปีดวายตีนไล่ออกมาตรุซึนลวดเลยซึนลวดพี่ออกมาถั่วลาพี่ออกมาเบยอกตาสิงคโปร์เมลุเกเปียวเลยนอกจากชานีอ่ะอเมริกาเมเปียงเลยไม่สู้บ่าวตลอดแม่แม่ตาลุเกจนเราก็ยี้เลยจะหาวแล้วลาพี่วีลาพี่แล้วท่องขันนาลุบ่าวญาลุไอ้หลุမျိုးนี้บ่เลยไลท์ลุตาดิบ่าดิชื่อไอ้นี่แมยี้เลยจ้ะดีอ่ะတော့บลูเด็ดๆบ่หว่าโหทรัมป์เจ้านี่บ่าดิยี้เลยจ้ะตัวลาท่องขันเลยจ้ะတော့เอ้บ่าเปียวๆงาတော့กิซะไม่ရှိหูลุไอ้นี่แมยี้เลยจ้ะงาอปอนะคาตูลาไลท์ลุทาพี่แล้วมาออกก็จนเราก็ถัดพี่ยี้เลยตูติลุจนเราก็ดาตีอย่างลุบ่าเปียวๆลุตัวคริสเตียนนี่เนาะจูหมอบูยะเนาะคริสเตียนนี่นอกมาจูเนี่ยยายเนาะบ่เปียวได้หูบ่ะเปียอะจ้ะคริสเตียนนี่สุจ้ะတော့ตู้เมียแล้วเจนเราสู้ไบเบิลเซ็นน่ะดิเปียไบเบิลอ่ะหาดิสคริปเจอร์บ่สคริปเจอร์ဆိုတာไบเบิลอ่ะหาบ่ไอ้ตรงอ่ะတော့ไอ้หลุเว้ยเปียอติงค้างอ่ะเว้ยเจนเราเลยเนาะมะเน่สุแล้วแอสเซมบลีมาဆိုရင်ด่าพยาชิกูด่าไล่ย่าด่าเว้ยแอสเซมบลีมาตั้วเลยตูทะชิ้นสุแล้วไล่สู่อ่ะเลยบายลุหมอบไอ้หลุမျိုးบ่อะห่าดิอ่ะဟုတ်တယ်เปียอะခုมาเปลี่ยนစဉ်းစားကြည့်ရင်ตรุတွေอ่ะတစ်ဖက်သက်လုံးน่ะเนาะဟိုဟာบาดาတိမ့်ทွင်းด่าดิတို့บาดุญาတို့လုံးနော်တော့ကျတော့ဘာသာတစ်ခုအနေနဲ့စုပြီးတယ်ကျွန်တော်ရပါတယ်အဲ့ဒါတွေစုတွေလည်းရပါတယ်အဲ့ဒါနဲ့အဲ့ဒါဆိုရင်အဲ့ဒီမှာစိုက်ကိုဆိုင်နဲ့ရေးပြီးတော့မှပြေးပြီးတော့မှအဲ့ဒါနဲ့အဲ့ဂယ်လီလီယိုတို့ဂျီဇက်အကြောင်းတို့မိုးဆက်အကြောင်းတို့အဲ့ဒီအရှိလည်းပဲနာမည်ဘက်သလီဟမ်တို့အဲ့ဒီအကုန်လုံးနောက်ကျတော့အဲ့ဒါခရစ်စမတ်ဆိုလဲခရစ်စမတ်ကိုကာဘွဲကဆိုရင်ဝင်ပါရတယ်ကျွန်တော်လည်းအဲ့ဒီမှာဗာလေဟိုဟာနဲ့ဒီမှာတေချာတော့မှတ်မိတော့ဘူးဗျာကြာလဲကြာယူနှစ်ပေါင်း60ကျော်လောက်ကဟာနှစ်ပေါင်း65နှစ်လောက်ကဟာဆိုတော့ဟိုဟာနဲ့ wise man နဲ့ဒီပါရေလိုရတယ်ဆိုတော့အဲ့ဒါနဲ့ဆိုဟို Jesus မွေးတာဟာအဲ့ဒီဟာကိုပြကြလို့တာမျိုးကြီးအကုန်လုံးဒါတွေကတင်းသွင်းတဲ့ဟာတွေကလုံနေတာသူအဲသူနဲ့သူကဒီလာဘာလုံနေတော့မိတ်ဆွေဖြစ်နေတာနဲ့ဆိုတော်လေးတော်များအမြင်တူပါတယ်အဲ့မှာကျွန်တော်ရေးရတာငါတော့ရေကော့ပွဲငါသူက Trump ကိုစွန်နေတယ်ကျွန်တော်ရေကော့ပွဲတိတ်ပြီးတော့ဘာ Blue နိုင်ငံကအရေးမကြီးဘူးလို့ဘာလို့ဆိုတော့မင်းတို့ American နိုင်ငံကနိုင်ငံရေးကောင်းဆောင်99ရာရင်တော့အစရေကိုဘယ်လိုဖြစ်ထောက်ခံမှာပဲလို့နှစ်ဖက်လုံးကလည်းထောက်ခံနေတာပဲဆိုတော့အဲ့ဒါဟိုလိုပါပေါ့ dislike ဒီပါရေတော့မလုပ်ဘူးဘာမှတော့မဟုတ်ဟာရပဲတော့မလုပ်ဘူးမသိကြောင်ပဲဆောင်းနေလက်လက်ကူကျွန်တော်ဆက်ရေးလိုက်တယ်အဲ့ဒီအောင်မယ်အဲ့ဒါကြောင့်မရွက်ပြီးရေးလိုက်တာအဲ့ဒီမမြင်ကြောင်ဆောင်းနေနောက်ကျတခြားဟာရေးလို့ကြာလာလိုက်လို့တယ်เนาะအဲ့ဒါတချို့ဟာဆိုဗမာလိုဟာကိုဘာသာပြန်ပြီးကြည့်လို့လာတော့မသိဗမာလိုဟာရေးတာပဲကြောင်လာလိုက်လို့တယ်သူနော်ဟိုဟာပေါ့ Kingswood အကြောင်းကအကြောင်းကိုကြီးပေါ့လေနော်Mr. Eddie Shiu ရဲ့သမီးပေါ့လေထားပါတော့ဗျာဒါတော့ဒီဟာတော့နာမည်တော့တတ်မနေတော့ပါဘူးတိတော့ပါဒီလောက်ဆိုရင်တော့နောက်ကြတော့သူတို့တွေအားလုံးကတခါတည်းကိုအဲ့ဒီဘက်မှာအဲ့ဒီဘက်ဗျာနော်အစရိပေါ့အမေရိကန်ဖိအားပေးစီဖို့အမေရိကန်ပေါ့ဖိအားပေးဖို့အရေးကြီးတယ်ဒါတော့ပြောအစရိကိုဖိအားပေးဖို့ကအမေရိကန်ကိုဝိုင်းပြီးဖိအားပေးဖို့လိုတယ်နေကားနေပြီးတော့အမေရိကန်ကိုစန့်ရင်ပြီးဖိအားပေးမှဒီလိုလုပ်မှပဲရမှာအခုကကြာအမေရိကန်ကိုပြန်ကြောက်နေတယ်အဲ့ကြတော့ဒါပေမဲ့ဘာပြောပြောတော့အခုကbrick လာမသိဘူးအဲ့ဒီဟိုဟာနဲ့ဟိုတရုတ်နဲ့ရုရှားနဲ့ဖွဲ့ထားတဲ့အဖွဲ့ဟိုဘက်လိုက်နိုင်ငံတွေနဲ့ပေါင်းပြီးလုပ်တဲ့ဟာနဲ့အခုအိန္ဒိယပါတယ်နောက်မလေးရှားပါတယ်စင်ကာပူကတောင်ပါကျင်တယ်အဲ့လိုမျိုးပေါ့လေ
အဲ့ဒါကြီးရှောက်ထားပြီးအဲ့ဒါကြီးနဲ့အဲ့ကျတော့အမေရိကန်ရဲ့ဩဇာယော့တော့မှာဒါကြောင့်မို့ယော့တာပဲဗျာအဲ့ဒီပေါ်မတရားလုပ်နေရင်အဲ့ဒီမတရားမှုရဲ့ဒဏ်ကိုခံရမှာပဲသူ့နောက်လိုက်ကြီးယော့သွားမှာပဲနော်ဟိုဘက်ဒီဘက်ကမှခွနေတော့သူ့ဘက်ကတော့လုံးဝကြီးလောက်တော့လက်တန့်ခံမှာမဟုတ်တော့အစရီကိုထောက်ခံပေးနေအဲနော်အဲစစ်ပွဲအဆုံးတက်ဖို့အစရီပေါ်ဖိအားပေးရမှာဖြစ်တယ်လို့တစ်ချိန်တည်းမှာပဲနှစ်နိုင်ငံဖြည့်ရှင်းချက်ကိုအတိမတ်ပြုတာလျှော့ပါသွားလို့မရပါဘူးနှစ်နိုင်ငံသူ့ဘက်သူဖြည့်ရှင်းတဲ့ဟာကိုနှစ်နိုင်ငံနေနဲ့ပေါ့လေဟိုဟာပေါ့two state solution ကိုဆိုလိုတာနဲ့တူပါရဲ့နော်အဲ့ဒါကိုအခုကတော့လုံးလို့မရတော့အောင်ကိုလုံနေတယ်လုံးလို့ရတယ်ဆိုလဲရှင်းပေါ်ဗျာအစရိနိုင်ငံလိုပဲအစရိပါလက်စတိုင်းနိုင်ငံလိုပဲအဲနှစ်ခုကြားနာမည်တစ်ခုပဲပြောပြောဘလို့နာနာပြောပြောအဲ့လိုနာမည်ဘယ်နာမည်နဲ့ဖြစ်ဖြစ်အစရိဆိုတဲ့အောက်မှာပဲဖြစ်ဖြစ်နိုင်ငံသားတွေအားလုံးပြည်ပြီးဓာတ်လူခွင့်ရရှိတယ်ဆိုတာမျိုးမနေမှုဆိုတာမျိုးဆိုရင်တော့မှအများကြီးပဲသူ့နေရာသူကိုယ်နေရာကိုအတိတ်ပဲမရှိတာမလုံနဲ့နော်ဝင်ပြီးမတရားမလုံနဲ့အဲ့ဒါရင်နဲ့သူတို့ကြတော့အိမ်ဆောက်ခွင့်မပေးဘူးပါမစ်ချမပေးဘူးသူတို့အစရိကြပေးတယ်ပေးပြီးတော့အကုန်လုံးနေရာတွေခိုးယူတာမျိုးတော့အဲ့လိုမျိုးတော့မရဘူးပေါ့ဗျာနော်နိုင်ငံဥပဒေအောက်မှာတရားဝင်မှုမရှိတဲ့အစရိရဲ့လက်ရှိကြီးကျော်မှုအခြေချမှုတွေကိုတိုးချဲ့နေမှုတွေနဲ့အတိတ်ဘက်ကနော်အခြေချမှုတွေနော်နယ်မြေချဲ့ထွင်မှုတွေနော်ကိုလိုနိုင်ဇေးရှင်းနော်ဆက်တလာအနေနဲ့ကိုလိုနီလုပ်နေတဲ့ဟာတွေနော်အသိမ်းဘက်ကအနောက်ဘက်ကမှလည်းနော်သိမ်းထားတဲ့ West Bank မှလည်းကင်းစကားနေချဲ့နေတယ်ကင်းစကားတစ်ချက်မှဘာလို့လဲဆိုတော့ဟိုဟာဒီကိုအချမ်းဖက်တယ်ချမ်းဖက်ပြီးတော့ဟိုပန်းဆိုင်တွေကိုချမ်းဖက်ပြီးတော့အိမ်နေရာတွေကိုဝင်းယူတယ်အိမ်တွေကိုမီးရှို့တယ်ဒီကားတွေကိုမီးရှို့တယ်စိုက်ခင်းနေဟိုဟာဒီတော့မှဘာလဲဒီပေါ့တန်လွင်နေတူပါရဲ့အပင်တွေအကုန်လုံးဖြည့်စည်တယ်မြည်ရှို့တယ်နှစ်ပေါင်းရာချီရှိနေတဲ့ဟာတွေကိုနော်အဲ့ဒါလေးအားလုံးကိုကျွန်တော်တို့လုံးဝကိုငင်းဆန်ပယ်ချရပါမယ်အနောက်ဘက်ကမ်းရဲ့အစိတ်ပိုင်းဖြစ်တဲ့ဂါဇာနဲ့အရှိဇလူစင်လူနဲ့အတူအနောက်ဘက်ကမ်းဒေသတို့ကအနာဂတ်ပါလက်စတိုင်းနိုင်ငံဖြစ်ရမယ်သူပြောတာပဲအဲ့လိုဘူးနော်အဲ့ဒါကိုအစရေးရလည်းလက်မခံနိုင်ဘူးအကုန်လုံးပဲသူတို့လိုချင်တယ်လူတွေတော့မလိုချင်ဘူးပေါ့ဗျာနော်အဲ့လိုပဲပေါ့ဟိုလည်းရခိုင်မလည်းအဲ့လိုပဲလုပ်နေတာပဲမြေနေရာတော့မြောက်ပိုင်းမှာမေယူခရိုင်ကြီးကိုလိုချင်တယ်ဟိုဟာဒီတော့ဒီကျွန်တော်ရူဟင်ညာတော့မလိုချင်ဘူးဆိုတာမျိုးပေါ့ဗျာအဲ့လိုမျိုးလုပ်နေတာဗမာပြည်မှာလည်းဒီလိုပါပဲဗျာမိတ်လာမဲ့လုပ်တယ်တခြားနေရာတွေမှာလုပ်တယ်နှင်ထုတ်ဖို့ကြိုးစားတယ်မွတ်စလင်တွေကိုအဲ့လိုမျိုးပေါ့ဗျာရမန်းလေးမှာဆိုရင်တော့မွတ်စလင်တွေအဲ့တုန်းကခက်ကြမ်းညမ်းမဲ့ပြောတာဗျာကျွန်တော်မိတ်ဆွေတွေလည်းအများကြီးရှိတယ်ပြောတာနော်ပြန်သတင်းကြပါတယ်အဲကျွန်တော်အမျိုးတွေလည်းရှိတယ်ပြန်သတင်းကြတယ်ပြောကြတာတော်တော်များများပြန်ချင်းရောက်တာငါတို့မှာကားရှိတယ်ဓာတ်ဆီတွေရှိတယ်လောင်ထက်တာရှိတယ်ငါတို့အိမ်နေမိရှုရင်တော့တစ်မျိုးလုံးမိရှုပြန်မှာဆိုပြောလိုက်တာအခုကြတော့ပုံဆိုးတော့ပေါ့ဗျာတရုတ်တွေအများကြီးရှိနေတော့အကာအကွယ်တော့ဖြစ်သွားတော့ပေါ့နော်တရုတ်တွေလုံးမယ်ဆိုရင်တရုတ်ကခံမှာမဟုတ်ဘူးလေနော်ပြန်ချင်းရောက်တာပြောတယ်ကျွန်တော်ပြောရှုပ်စီခြင်းလို့ပြောတာလည်းမဟုတ်ဘူးဘာမှလှုပ်စီခြင်းလို့ပြောတာမဟုတ်ဘူးတရုတ်လည်းမရှုပ်စီခြင်းဘူးမွတ်စလင်လည်းမရှုပ်စီခြင်းဘူးဗုဒ္ဓဘာသာလည်းမရှုပ်စီခြင်းငင်းငင်းညာနေနေကြပေါ့ဗျာအခုကမနာလို့ဇာတ်လည်းတိတ်မရှိတော့ပါဘူးမွတ်စလင်တွေကိုနော်တရုတ်တွေကထိုးတက်သွားယူရဲ့ဥစားနော်အဲ့တော့ဒါလူမျိုးရေးဘာသာရေးပြောတာမဟုတ်ဘူးဒါတွေကဟိုစစ်တပ်ကလည်းပေါင်းလို့နေတာပဲအခုတော့ကြည့်ပါအာဆာလူကဟာတွေနဲ့ RSO တွေနဲ့ပေါင်းပြီးလုပ်နေတာပဲအရင်တော့ကလည်းပေါင်းပြီးတော့ဘိန်းချနေတာပဲနော်အဲ့ဒါဒါတွေကိုပေါင်းပြီးတော့မှဟိုဟာတွေဟိုဟာတွေတောင်မှကျွန်တော်ပြောဥပါတယ်အဲ့ဒါနဲ့ဘာလို့လဲဆိုတော့အခုချိန်တော့မှခင်ဗျာဗာလေမင်းအောင်လိုင်တို့ကစွတ်စွဲသလိုပေါ့လေခင်ဗျားတို့ဒါလောက်နိုင်နေတာဗျာအပေါ်ဘက်ကကချင်နေကရင်နေချင်းနေနောက်ကြတော့ဟိုဟာဒီကျွန်တော်တခါမှမကြပါဘူးဗျာအေးအေးရောရဲစခန်း35ခုကိုနော်ဒါလောက်နေလေကောင်းနေတာတော့မှခင်ဗျာ35ခုကိုတိတ်နေတဲ့တပြိုင်နဲ့တိုက်ပြီးတော့မှတိမ့်လိုက်တယ်ဆိုတာမျိုးခင်ဗျာရှိလားဗျာဟမ်အကုန်လုံးတပြီလုံးမှတပုန်နေထလာတော့လုံးနိုင်လားဒါတွေယုံလုံးမှရှိသေးလားဟမ်ဒီဟာဝါဒဖြန့်တာကိုစစ်တပ်ကနေပြီးတော့မှအဲ့ဒီဟိုဟာတွေကို
စစ်တပ်ကလူတွေကစစ်တပ်ကဒီကြံဖုတ်ကလူတွေစစ်ကအဲဘုဇုတ်ကြီးဟဲ့ဟာတွေကိုတဲပေးနေတဲ့ဟာတွေကိုဖမ်းထားတာเนาะအဲ့ဒီဟာတွေကိုဖမ်းထားတာရဲရန်တွေဖမ်းထားတဲ့ဟာတွေကိုပြန်ထုတ်ယူဖို့ဟာတဲ့ကိုအဲ့ဒီဘိန်းတွေကိုပြန်ထုတ်ယူဖို့ဟာတဲ့ဒါတွေကိုအသုံးချလိုက်တာအဲ့ဒါနဲ့เนาะပြန်ဖမ်းမိတာလေတွေ့ရမလားဘာတွေနဲ့လဲစမိတဲ့ဟာတွေဆိုရင်လူတွေဆိုရင်တနက်ကတက်သားနဲ့လုထားတဲ့တနက်ဒီဘာတွေညာတွေအဲ့ဒီစီရဲစကားအသိမ်းထားတော့တနက်တွေယူမသွားဘူးရနော်နော်အဲ့အိုင်နဲ့ဖြစ်တယ်လို့ねအဲ့ဒါနဲ့သိနေတယ်ဆိုခင်ဗျအခုသိနေလားခင်ဗျတလောက်ကြီးတော့ဖြစ်နေလား NUG ကအသုံးကိုမကြဘူးတော့နော်ဟိုဟာလေ AA ကလည်းအသုံးကိုမကြဘူး35ခုလောက်တိုက်သိနေလားတည့်ရထဲနဲ့ငါခင်ဗျလည်းလည်းတော့ကောင်းနေပြီဥစ္စာနော်အဲ့တော့ကယုံလုံးရှိတယ်အခုကနော်ခင်ဗျဒါဆိုရင်တော့ဒါအဲ့ဒီစစ်တပ်ကလာပြောတယ်မွတ်စလင်လက်ဆန့်ကျင်ပြီးပြောတယ်ဆိုရင်တော့ခင်ဗျဟိုမစင်တော်မှမှုေးတယ်အရသာရှိတယ်ဆိုရင်ခဲတို့စားဖို့ဝင်မလေးမဲ့လူတွေမဟုတ်ဘူးတဲ့เนาะအကုန်လုံးမွတ်စလင်လာထိတာဆိုရင်ပြီးရောမွတ်စလင်ကိုဘက်ကလာမရက်လို့เนาะမွတ်စလင်ကိုဆန့်ကျင်ပြောတယ်เนาะရိုဟင်ညာဆန့်ကျင်ပြောတယ်ဆိုခဲတို့ယုံမှာပဲအားလုံးเนาะအဲ့ဒါနဲ့အဲ့ဒီအကြီးအဲ့လိုမျိုးပေါ့ဗျာเนาะဟုတ်ပြီနော်ဒါတွေကဟိုရောက်ဒီရောက်နဲ့ရောက်တာခင်ဗျားတို့တွေလည်းနန်းကတရားရုံးခုံရုံးနဲ့သဘောထားတစ်ခုရှိတယ်အစူပါသဘောထားကရှင်းပါတယ်ကျူးကျော်သိမ့်ပိတ်ထားမှုပါကျူးကျော်သိမ့်ပိတ်မှုကတရားမဝင်ပါဘူးဒါနိုင်ငံတကာတရားခုံရုံးကလည်းပြောပြီးပြီကျူးကျော်ထားတာတွေမရဘူးအမေရိကန်ကိုယ်တိုင်လက်သင့်ခံတယ်ကျူးကျော်ပြီးတော့အိမ်တွေစောက်တာမြေနေရာတွေယူတာဘာလက်သင့်မခံဘူးဒီကမ္ဘာလုံးကလက်သင့်ခံတယ်အဲ့ဒါတွေကမရဘူးမရတာဘူးအစရိယလုပ်နေတယ်အဲ့ဒါတော့မတားစီးနိုင်ဘူးဟို35ရောက်လောက်ကိုအကျန်းဖက်တဲ့ဟာဆိုမှအမှန်အဲ့ဒီဝင်ကြီးတွေတောင်လောက်ရမှာလေဗျာအဲ့ဒါမြောက်ပြီးနေတဲ့ဝင်ကြီးတွေဗျာအဲ့ဒါကိုလှုပ်ပြီးနေတဲ့ဟာတွေလေဗျာဘူချုပ်တွေလေဗျာဝင်ကြီးချုပ်တွေဗျာအဲ့ဒါတွေကသူတို့တရားဝင်ပြောနေတာပဲဥစ္စာနော်ဗမာပြည်လည်းအဲ့လိုပါပဲနော်ဟိုကောင်ကဘယ်လိုလဲတိရစ္ဆာန်ဆရာဝန်ကပြောတာအစရီလိုလုပ်ရမယ်အကုန်လုံးကိုတခါတည်းနှင်ထုတ်ပြရမယ်အကုန်လုံးကိုဟိုဟာကက်နေတဲ့မှာ concentration gap နေတဲ့မှာထားရမယ်ဆိုတော့ပြောတာလေဗျာနော်အဲ့ဒါလည်းအေးအေးမခံရဘူးဒီဘက်ကလည်းအေးအေးမခံဘူးတခါတည်းပြောတာအကုန်လုံးတတ်ပြဖို့လို့ဘာလို့ညာတို့ဆိုဟိုဘက်သူတို့ရဲ့ဟိုဟာနေပြီးတော့မှဗာလဲအကြာနေအစည်းကြာနေပြီးတော့မှထုတ်ပြီးတော့မှဒါပေါ့ out of text ယူလိုက်တာယူလိုက်ပြီးတော့မှဟာကလေးရောမိမရောတိရစ္ဆာန်မှမကြမ်းเนาะအလုံးကိုတတ်ပြရမယ်ဆိုအဲ့ဒီဟာပြောတာအဲ့လိုပြောတဲ့ဟာရစွမှုမဟုတ်ဘူးလားဗျအဲ့ဒါတခြားလူပြောတယ်ဆိုရင်တော့အေးယူမှာအခုတော့ဒါပြောတာနေတော့မှမုန်းအောင်လုပ်တယ်လို့ပြောနေဦးမယ်ဒါပေမဲ့ခင်ဗျားတို့သူတကယ်ပြောခဲ့တာလေဗျာเนาะဟုတ်ပြီเนาะဒါကနိုင်ငံဒါကAlzira didn't have a UN head slam Security Council for failure to end Gaza, Sudan, Ukraine was the ring on Yang Yuan Diya, Nama Muslim Media, Bama Bada, Silio Ampiansu, Mahmoud Media, Nama Bada Bian Bivare, Nama Muslim Media, Telegram link, Rane, no?အဲ့တော့ဟုတ်ပြီနော်အဲ့ဒါခုနဟာလီကဆက်ပြီးပြောတဲ့ဟာလီနားထောင်ကြည့်ကြည့်ပါအဲ့ဒါတော့အဇီဇရာအက်ဒီတာနဲ့တူပါရဲ့သူကနေပြီးတော့မှ Power which has been so far enabling Israel to continue this war through funding weapons arms and providing diplomatic protection to Israel တော်တယ်ဒီကိုအဲ့လိုပဲ30လို့50လို့100လို့တတ်နေတာစက်တိုက်ဆယ်လာကျော်ပြီစက်တလာတယ်မှာ This comes from the top UN diplomat.And this puts us, again, back to the U.S. I mean, where is the U.S. administration when it comes to this? Of course, I mean, it's obvious to everyone that the U.S. administration has been enabling this war to continue and to go on for so long. But do his words, are his words strong enough, in your opinion? Because earlier this week, as you know, we saw the deadliest attack on U.N. staff in Gaza. Yeah, U.N. staff were attacked there. No? Since also, October 7th, there are hundreds of U.N. staff that have been damaged. Hundreds of U.N. staff have been killed in Gaza. So, why aren't the U.N. sort of... Yeah, like that, boy, yeah. No? I love saying that. That's why they are attacked, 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 they are attacked.နော်မတန်နိုင်ပါဘူးပြာဒါတော့အဲနောက်ဆုံးတော့အဲအဲ့ဒီဟွာတွေကပြောသလိုပေါ့ဗျာနော်ဗာလေအဲမင်းတို့အလားဗာလို့နိုင်တယ်ဆိုပြောတာမျိုးပေါ့လေငါတို့ကမှအလားဆိုတော့အဲ့ဒီစကားကြီးကထက်တလဲပြောတယ်ဗျာနော်ရခိုင်တွေကနော်အဲ့ဒါနဲ့ဗာဖြစ်တယ်ညာဖြစ်တယ်ခေါ်သွားဆိုပြောတာလေအခုချိန်ဒီလဲပြောနေလို့ရှိသေးတာပဲနော်ဗာဆိုင်ကြီးလဲထွက်သွားဆိုတာမျိုးနှင်ထုတ်ချင်နေတာပဲဗျာနော်ထွက်သွားပြီးရင်ပြန်ဝင်လာလို့မရဘူးဒီကလဲဟိုဟာလေးလဲ
ရိညာလည်းတူတူပဲထွက်သွားလို့ဆိုပြန်လာလို့မရဘူးလေဘယ်ပဲထွက်သွားမှာဘင်္ဂလားဒေ့ရှ်ပဲထွက်သွားဆိုခေါ်မယ်လို့တော့ပြောတယ်ဒါပေမဲ့ခေါ်လို့မရသေးဘူးဆိုအဲ့လိုမျိုးပေါ့ဗျာနောက်ကြမှာဟုတ်ပြီနော်အဲ့တော့ကျတော့အေးပေါ့ဗျာဒါဒီကျတော့စိတ်ဝင်သွားမှာဗမာမီဒီယာတွေလည်းနော်အဲ့ကျတော့အမေရိကန်လည်းထိတာပေါ့ဗျာသူတို့ကဒီဘက်ကရိမ့်နေတာဟာတွေကိုနော်ဟုတ်ပြီနော်အဲ့ကျတော့ဗမာမီဒီယာတွေတော့ဟိုပြကျေးဇူးတင်ပါတယ်ဗျာဗမာမွတ်စလင်မီဒီယာအခုချိန်ထိလုပ်နေလို့ရှိတယ်ဆိုရက်တည်နေတာနော်